ကျွန်တော် project ရဲ့ name လေးကတော့ Innovate Color Software for Identification ကျွန်တော်ဒီ project color တွေကိုအရောင်ခွဲတဲ့နေရာမှာစနစ်တကျအရောင်ခွဲနိုင်ဖို့အတွက်အသုံးပြုထားတဲ့ project လေးဖြစ်ပါတယ်။ Backend 10နေပြီမှာအခုကျွန်တော်ချင်းကောလေးအနေနဲ့ကိုစားပြုလာ project ကိုပြခွင့်ရတဲ့အတွက်အရင်လည်းဝမ်းသာမိတယ်ပြီးတော့ကျွန်တော်ရဲ့ project ကိုလည်းချပြခွင့်ရတယ်ပြီးတော့သူရဲ့ feedback တွေကနေတစ်ဆင့်ကျွန်တော်နောက်ထပ်ဘာလုပ်ရမလဲဆိုတဲ့ idea အသစ်တွေကိုလည်းရစေရခင်ဗျကျွန်တော်တို့ project က one week skateboard ဖြစ်ပါတယ်တပိန်းနဲ့skateboard ကိုတီထွင်ထားဖြစ်ပါတယ်ကျွန်တော်ကဒီ project မှာ design နဲ့ frame ပေါင်းတာဝန်ယူထားပါတယ်ကျွန်တော်ဒီ project ကိုလုပ်ရတဲ့ရွယ်ချက်ကတော့ဒီလေတို့ညဉ့်ညံမှုကိုမပြည့်စုံမဲ့တဲ့ဒီနီနာဟိုနာဒီနာလွယ်ကူသွားလာနိုင်အောင်အဲ့ရွယ်ချက်လေးနဲ့လုပ်ခဲ့ဖြစ်ပါတယ်ဟုတ်ကဲ့ဒီဘာကန်မှာလာပြရတဲ့အရင်ဂုဏ်ယူမိပါတယ်ဘာကန်ဆိုတဲ့အတိုင်းလူငယ်လာရောက်တွေ့ဆုံတဲ့အတွက်ကျွန်တော် project ပို့ပြီးတော့လူသိများတာပေါ့ဗျာအဲ့ဒါပို့ပြီးတော့လည်းဂုဏ်ယူမိပါတယ်လာပါကျွန်တော်နာမည်ကတော့ဝေးရင်ဆိုမှာအခုလက်ရှိဒီဘာကန်ရန်ကုန်မှာပေါ့ကျွန်တော် organizer အနေနဲ့တောင်းယူကြရတယ်အဲ့မှာကျွန်တော်ဒီ PR ဘိုင်းကိုတောင်းယူကြတယ်နော်ဘာကန်နေပြီးတော့ကျွန်တော်တို့အကျိုးရလက်တွေကတော့အများကြီးပဲရှိတယ်ပေါ့နော်ဥပမာဟိုးရင်တော့ကျွန်တော်တို့ဘာကန်ဆက်လုပ်တော့ဆိုရင်ဒီ Facebook မှာဆိုရင်ကျွန်တော် community group တွေမပေါ်ခဲ့ဘူးပေါ့ဥပမာကျွန်တော် Uban တို့တခြားဒီweb နဲ့ပတ်သက်တဲ့ဒီ group တွေပေါ့ဒီဘာကန်ကိုလာရင်းနဲ့တို့တွေဒီ topic တစ်ခုမှဝင်ရောက်ဆွေးနွေးရင်းနဲ့တို့ group တွေလောက်ကြတယ်အခုလက်ရှိတို့အဲ့ group တွေက active ဖြစ်နေတယ်ပေါ့နော်ဒီတို့ရှေ့ဆက်ပြီးတော့တွားကြတယ်ဒါကတို့ရဲ့အကျိုးရလက်တစ်ခုပဲပေါ့ဒီမှာကျွန်တော်တို့က network ရှာတယ် network ဆိုတာတကယ်ချင်းတွေအသိတွေပေါင်းနေမိတ်ဆွေတွေအများကြီးရလာတဲ့အတွက်ကျွန်တော်တို့ပို့ပြီးတော့ကျွန်တော် network ကပို့ကျလာတဲ့အတွက်ကျွန်တော်တို့လုပ်ငန်းတွေလည်းလုပ်ရတာပို့လွယ်လာတယ်ပေါ့ဒါကတော့ဒီမှာရတဲ့အကျိုးရလက်ပေါ့အဲ့တော့လူငယ်အများစုကလည်းဒီမှာနှစ်သက်ကြတယ်ဒီကနေပဲအခွင့်အလမ်းတွေဒီအလုပ်ကိုင်းတွေလည်းအဆင်ပြေသွားတာဒါမျိုးတွေဒါတော့နှစ်စဉ်နှစ်တိုင်းကျွန်တော်ရှိနေတယ်project နာမည်ကတော့ wireless hacker for the elderly ပါဒီညီမ project မှာဆိုလို့ရှိရင်ညီမအဓိကသုံးထားတာ heart rate sensor ပါမယ် temperature sensor ပါမယ် GSM module ပါမယ်ပြီးတော့ Arduino board ပေါ့နော်ဘာလို့ညီမဒီ project ကိုရွေးချယ်ပေးလဲဆိုလို့ရှိရင်ညီမအခု electrical electronic engineering တက်နေရဒါပေမဲ့ညီမ biomedical engineering medical ဘက်သွားတဲ့ engineering ကိုပို့ပြီးစိတ်ဝင်စားတယ်ညီမကတော့တကယ်ကိုလှုပ်ထားတဲ့အရာတစ်ခုတော့ knowledge sharing လုပ်ချင်တဲ့အကြီးအကျယ်နဲ့တော့လာပြဖြစ်တာပါကျွန်တော်ရဲ့ project ကelectric car project ဖြစ်ပါတယ်ကျွန်တော်ဒီချင်းတွင်း college အနေနဲ့ဒီဘာကန်မှာဝင်ရောက်ပြသရတဲ့အတွက်ရန်ကုန်မြို့ပါကျွန်တော်ဒီဘာကန်မှာလာပြရတဲ့အတွက်သူများတွေရဲ့တေချာကားလုပ်ပုံလုံးတွေတေချာရှင်းပြရတယ်ပြီးတော့ကိုနောက်ထပ်ကားနောက်ထပ်နောက်အသစ်တွေလည်းထပ်လုပ်ချင်သေးတော့ပါဘာသာမှာတော့ကျွန်တော်တို့ဘာသာရဲ့စိတ်ပွဲကလည်းဟိုဒီဘာသာမှာတော့ဖြစ်ပါတယ်ကျွန်တော်တို့ပတ်စံတဲ့စီစဉ်ထားပါတယ်ကောလိပ်အနေနဲ့အခုလိုမျိုးပေါ့နော်ဘာကန်မှာ2019ဘာကန်မှာပါဝင်ခွင့်ထပ်မံပါဝင်ခွင့်ရတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်နှစ်တွေများမှာလည်း Traditional အနေနဲ့ထပ်မံပြီးတော့ပါဝင်ပါမယ်လို့ပြောကြရင်ဂုဏ်ထုတ်ပါတယ်